ကျမကတော့ကလေးခွဲစိတ်ပါမောက္ခဒေါက်တာညိုညိုဝင်းဖြစ်ပါတယ်ဒီနေ့ကျမဆွေးနွေးပေးမယ့်အကြောင်းအရာကတော့ကလေးများမှာ circumcision လို့ခေါ်တဲ့ထိတ်အရေပြားဖြတ်ခြင်းအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်လိန်တန်ထိတ်အရေပြားဖြတ်ခြင်းဆိုတာကကလေးတွေရဲ့စီးသွားတဲ့အင်္ဂါမှာထိတ်မှာအရေပြားဟာဖုံးအုပ်ပြီးတော့ရှူရှူကောင်းကောင်းမပေါက်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီထိတ်ကအရေပြားလေးကိုဖြတ်ပြီးတော့ပြန်ပြီးတော့ပွင့်သွားအောင်လုပ်ထားတဲ့ခွဲစိတ်ကုသမှုမျိုးဖြစ်ပါတယ်ပြားဖြတ်တာကတော့သူ့မှာကောင်းကျိုးတွေအများကြီးရှိပါတယ်ပထမဦးဆုံးကတော့ကလေးတွေမှာထိတ်အရေပြားရှည်နေတဲ့အတွက်ကြောင့်မို့လို့စီးပိုးဝင်နိုင်ပါတယ်အဲ့လိုစီးလမ်းကြောင်းမှာပိုးဝင်တဲ့ဥစ္စာကိုကာကွယ်ဖို့အတွက်ဆိုရင်ထိတ်အရေပြားဖြတ်ဖို့လိုပါတယ်သူ့ရဲ့ကောင်းတဲ့အချက်တွေကတော့ခုနကပြောသလိုစီးပိုးမဝင်နိုင်ဘူးစီးပိုးဝင်တာကိုကာကွယ်ပေးတယ်နောက်တစ်ခုကထိတ်အရေပြားထိတ်မှာရောင်ရမ်းလာတာမျိုးတွေပိုးဝင်တဲ့အတွက်ကြောင့်မို့လို့ကလေးတွေကခဏခဏယားနေတာမျိုးတွေအဲ့ဒါမျိုးတွေဖြစ်တာကိုကာကွယ်ပေးတယ်နောက်အသက်ကြီးလာတဲ့အခါမှာဆိုလို့ရှင်လေယောဂကူးစက်နိုင်ခြေပေါ့အဲ့ဒါတွေကိုကာကွယ်ပေးတယ်ထိတ်အရေပြားမှာဖြစ်တဲ့ကင်ဆာတွေလည်းမဖြစ်နိုင်တော့ဘူးပေါ့အရေပြားဖြတ်ထားတဲ့အတွက်ကြောင့်မို့လို့ပါအရွယ်အပိုင်းခြားအရတော့သတ်မှတ်ထားတာမရှိပါဘူးဒါပေမဲ့သူ့ရဲ့ယောဂလက္ခဏာဖြစ်လာတဲ့အချိန်ဥမာစီးပိုးဝင်တဲ့အချိန်နောက်တစ်ခုကကြတော့အရေပြားရားရံလာတဲ့အချိန်အရေပြားထိတ်မှာရောင်လာတဲ့ဟာအဲ့ဒါမျိုးတွေဆိုလို့ရှင်တော့ဖြတ်သင့်ပါတယ်